မိစက်လောပုံလေးပေါ့နော်ကျတော့ဒါဆိုရင်နော် AC ရော generator ပြက်နေရနော်ဒီမှာနော် test နော်ဒါသူရွေးတွေက auto ဒါ auto နှိုးပေးရ manual ဟိုဟာဆိုပိတ်ထားတဲ့ရပါနော်ကျတော့ manual ရှိမယ် auto ရှိမယ် test ရှိမယ်ပေါ့နော်အဲ့ဒါ fault ရှင်းနေရအောင်နော်ကျတော့ဒါ AC ရောနော် AC ပြက်နေတဲ့ဟာနော် generator ပြက်နေတဲ့ဟာနော်အမှ fault တက်နေတဲ့ဟာအဲ့တော့ delete ကတ်ရှင်လို့ရှိရင်အမှလုတ်တဲ့အရာပေါ့နော်အမှလမ်းမြင်ညာပေါ့နော်အဲ့ဒါလမ်းမပြောက်ခင်နော်ဒီမှာနော်အဲ့ဒီ fault လေးနှိပ်လိုက်ရင်အကုန်လုံးလမ်းတွေပြောက်ကုန်ပါနော်အဲ့ဒီ error တက်နေတဲ့ဟာ error တက်နေရအကုန်ဖြောက်သွားမှာနော် AC ရော generator ဟိုကပြက်နေရနော်အကြတော့သူတို့ကြားထဲမှာဆိုလို့ရှိရင်ကတ်တွေဟာဘေးနာသူခလုတ်လေးကတ်တွေဟာပေါ့နော်ကျတော့ဒီမှာ function လေးရှင်းကြည့်မယ်ပေါ့နော်ကျတော့အပူချိန်ပေါ့နော်အပူချိန်81ရာခိုင်နှုန်းရှိရယ် C ကတော့မမှန်ဘူးပြ C ဆန်လာမမှန်ဘူးနော် battery level ပါမယ်နော်ဒီကသူ function လေးပြောင်းတာပေါ့နော် function လေးပြောင်းနေတာဒီထဲမှာအကုန်ပါတယ်နော်အမနော်မတွေ့လားနော်နော်အားဆိုလို့ချင်းဒီကနော် generator မီယာပေါ့နော် generator မီယာနော်ဒါဆိုလို့ချင်း line ပေါ့နော်အဲမီယာလာလို့ချင်းအမမီလိုင်းအားကြည့်လို့ရတယ်နော်ဟိုက generator အားနော် generator ရဲ့ line အားကိုကြည့်လို့ရတယ်နော်ဒါကတော့လျှက်စစ်မီအားကိုကြည့်လို့ရတယ်ဘယ်လောက်လာနေတော့နော်ဘယ်လောက်ဟာဆင်းလာနေတော့နော်မှာနော်အကုန်လုံးဒိတ်ဒီအကုန်ကြည့်လို့ရတယ်နော်အကုန်ကြည့်လို့ရတယ်နှိုးဖို့နှိုးနေရလဲမောကိုကမနူရနဲ့နှိုးမှလားနော်မှာဒိတ်ဒီပါနိုင်နော်ကိုတိုက်လို့ရတယ်နော်ကြာဒီမှာဆိုလို့ချင်းနော်ဒါဟိုတင်းနေပြီနော်ဒီမှာကိုမနူရနဲ့ဆိုရင်အမှဖြောက်လိုက်ပြီနော်ဖြောက်လိုက်ရမှတွေ့လား AC ပဲပြတ်တာ generator မှာ orange ဖြစ်သွားပြီတွေ့လားအဲ့တော့နော်ဒါမှ manual ပေါ့နော်ဒါ manual နဲ့ဟို auto ဆိုလို့ချင်းသူက auto ထားပြီးတာသူက auto ပိတ်မယ်ဖွင့်မယ်အဲ့ဒါလုပ်တဲ့ဟာနော်ဒါ auto ဆိုလို့ချင်းအမှနှိုးပြီနော်အမှနော်ဒါပတိဝက်နေရမလို့နော်အားဆိုလို့ချင်းအလန်းတက်သွားပြီတာနှစ်ခုလုံးအလန်းတက်သွားပြီအားဆိုလို့ချင်းကိုကနော် manual ပြန်ပြောင်းမှာပေါ့နော် manual ပြန်ပြောင်းပြီးတော့ပေါ်ရှင်းလိုက်မယ်ပေါ့နော်အားဆိုရှင်းလိုက်အမှအကုန်လုံးနော် AC မှာပဲပြတ်တော့ဖြစ်တော့မှာကျန်တာမှဖြစ်တော့တွေ့လားနော်ဒါ manual ဆိုလို့ချင်း start close နှိပ်လိုက်တာနဲ့ no ပြီနော် start close နှိပ်လိုက်တာနဲ့ no ပြီနော်ဒါ stop close ကိုတိုင်းရပြီနော်အဲ့ဒါလေနော်ဒါကပတိ